မွန်ပြည်နယ်ရင်းမြို့နယ်ကထွက်တဲ့ပစွန်ကျောက်ဈေးကွက်မှာပစွန်ကျောက်ဈေးနှုန်းလဲကျဆင်းနေပေမဲ့လည်းဝယ်လက်တွေကလည်းကျဆင်းနေတယ်လို့အယောင်းဝယ်ပါအေးလျက်ရှိနေတယ်လို့ပစွန်ကျောက်ကုန်သည်တွေကပြောပါတယ်။အရင်ကပစွန်ကျောက်အရှယ်တပိတ်သားမှာ4,200ကျပ်လောက်ရှိနေပေမဲ့အခုတော့ကျပ်3,000ကျပ်သာရှိနေပြီးတော့တပိတ်သားမှာ9,000လောက်ကျသွားနေပေမဲ့လည်းဒေသစီးပွားရေးမကောင်းကြတဲ့အတွက်ကြောင့်မို့လို့စားသုံးသူတွေတိတ်ပြီးတော့မဝယ်ကြသလိုရန်ကုန်တရုတ်တင်ပို့မှုလည်းအရင်လိုဝယ်လက်ကအေးလျက်ရှိနေတယ်လို့ကုံတွေတွေကပြောပါတယ်အခုအချိန်မှာပဇွန်ကျောက်ကုံချမ်းတွေအဝင်လဲကျဆင်းနေတယ်လို့ပြီးခဲ့တဲ့နှစ်ထက်ဈေးကွက်မှာပဇွန်ကျောက်ကုံချမ်းအဝင်နေပြီးတော့ပြက်လက်မှုတွေပါကြုံနေရတယ်လို့ကုံတွေတွေကပြောပါတယ်ရှင်